let all let all มันมาดู let all ป่ะ all what let one let all ก็มาก็มาเสร็จได้ยาชื่อแล้วเนาะ what let มา one let ป่ะเนี่ยขนาดอย่างดิเชลเอาเลยเนาะมาดูละบ่ดูละบ่โอเคตอนนี้ซาไปเผอบ่เลยอะลุเอ๊ะๆเออวันนี้บลาวอยู่ไปได้ไม่ได้เนาะดูละบ่โอ้ยพี่ว่าไหนเอมันก็ไล่ขึ้นเลยมันไม่ยอมเลยซาไป3ก็บ่ได้เอ๊ะโอเคๆ3ได้เผอบ่เนาะตอนนี้ซาไปตะลุปอกออกไปเนาะเลดี้ซาเบชิมองเลดี้เพลย์กันลงมาเลยยาให้ตัวนี้นะเอา3เลด3เลดเพลย์มาก็3เลดบาตอนนี้ซาไปบาเนาะดูเลยโอ้ยเลด3แม่เลด3บ่บ่พี่รู้เลยเลดฮัลโหล3 play เอ้ยอ่ะอยู่เนี่ยมันก็ประเทศไม่ชินเนาะโอ้นี่เป็นล่ะมึงเปลี่ยนมาเปลี่ยนมาเปลี่ยนมา1 3บ่เนาะซาบิตะลงบ่บ่เนี่ยก็ไปทําได้อย่าบ่พี่1 3 play ไม่ชินเนี่ยบ่ตาเนี่ยเนาะ3 1 3 1อ๋อ3 1 play นะครับ3 1มาเลยเนาะตอนนี้ซาเบ3 1 3 1 3 play ซาเบ3 play ซาเบ3 1ฮัลโหลอ้าวเปียกพุ่มไปเลยว่ะเราว่าเราพุ่มไปจ้ะอะกูพุ่มไปเลยอะกูพุ่มไปเลยเนาะโอ้1 3 1 3บ่ซาเบ3มาเนาะ1 3 3 1 3บ่จอซินชูนัมนัมบักกะเลยบ่เป็นนัมเบอร์เลยบ่ดินัมเบอร์6อองตูมินมาเนาะတော့ရေနဲ့အောင်ရမှာအခန်းရပြီလေနံပါတ်5တော်မျိုးနံပါတ်3ကဘာဆူလားနံပါတ်4ကတော်စင်ပါ3 4 3 4ဖြစ်သွားပြီပါနော်3 4 play အောင်သူမင်းပါနော်ကျွန်တော်နံပါတ်6က3 4နံပါတ်6မှာအစီမင်းလေးကျွန်တော်တို့နော်ကုသိုလ်ဘုရားဝင်နေပါဘယ်ပါဖာကလုံးမ3 4 3 4ပါ3 4ချိန်မှာအမှတ်3 4ပါဗျာနော်ဟုတ်ကဲ့ပါကုသိုလ်အပိရတဲ့ချစ်သူများတင်ပါတယ်3 4 play ပြောင်းတင်းနေတာမင်းလေးရဒတကီရီအတင်းမှာနော်3 4 7 3 4 3 4 3 4 3 4 3 4 3 43 4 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 4 3 4 4 3 play 4 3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  4 4 3 4 4 3 play มา5 3บ่
7-3 ဒီကနေ့ဒါဖုန်းနဲ့လုံးဝင်ဒါကဒီဒီအသေးကိုရှင်းနေတာဒါဖြစ်ပါလေဘယ်တော့ကွဲမှာဆိုလို့ရှိရင်ဟိုကြည်ကြီးကိုကြောင်ကြီးအသေးကဘယ်တော့မှဝင်နိုင်ရရှိတော်တယ်လို့ဖုန်းနံပါတ်ကြောက်သွားလို့ပါနော်အားလုံးဦးပြောင်ကလည်းနော်ဟုတ်ပါရဲ့လားမဟုတ်ဘယ်လိုလဲ
ဒုတိယဘဝရဲ့ဆယ်လက်ရှင်နိုင်ငံသားကိုရာတွေ့ညီလေးတွေအနာပြီးအားမွေးထားပါတယ်ကျိုးသားညီလေးတွေဒုတိယဘဝရဲ့ဆယ်လက်ရှင်ပြိုင်တဲ့အချိန်မှာဒါသာဝိရိယအတင်းကအနိုင်ရရှိမှတတိယဘဝကိုရှင်နိုင်ရမှာဖြစ်ပါတယ်ကတော့ညီကပြင်းသွားတယ်။ပြန်ပါလိ။ပြန်ပါ။ဆက်ကစားဥပ္ပဆိုင်။ဒီဝဲပြန်ဝဲပြီးသွားလို့ရှိရင်ဒုတိယဝဲရှင်နဲ့ကစားမယ်။ BDG Sport အတင်းနဲ့ရှုခိ။ရှုခိနဲ့အတင်းဒီလေးတွေသိမှုလေးချက်နဲ့ပြုလုပ်ကြပါ။ပြန်ပါလိ။လက်အော့ဖရိတ်နောက်တော့ဝဲစားပါတော့ဒုတိယပွဲစဉ်မှာပွဲစဉ်မှာနော်ဝတ်တော်ရညာစာရင်းရဲ့အရှင်သက်ရဲ့ဗျာဒီအသင်းဝမ်းလက်ဝမ်းပြပါဘယ်စားကြလို့ပေါက်လာတာနော်ဟုတ်ပါလေလက်ဝမ်းလက်ဝမ်းပါလက်ဝမ်းပြေပြေရမယ်ဒီကဲအော်ဝမ်းလက်မဝမ်းလက်ပါနော်ဒီကပေါ်ကျွန်တော်သုံးရမ်းပါလက်ဥယဝေလေသုံးကအရင်လူတွေမိုးတော့ပေါ့နော်လူတွေပြောင်းလာပါတယ်ကျွန်တော်တို့ပလာတာတို့ရှင်းလေးတို့ပါအေးဟောပါလေခင်ဗျာကွာတရားသက်ရပါလားဟာသူပြောင်းဒါပေမဲ့ဒီလိုခဲ့နေတာသူလက်တော့တော့ဘူးပြောင်းနှလုံးနှလုံးဒါပေမဲ့တစ်လုံးလေးပါအဲ့ဦးအိုဒီလည်းမုန်းနေလေးပြောင်းပြောင်းပြောင်း3တင်ပြလာပါလေပထမကကျွန်တော်ဥပြောင်းကလဲနိုင်တာပဲဒါဒုတိယပွဲစဉ်မှာနော်ဟုတ်ပါဗျာဆောင်းရင်ဒါဒီကလည်းတော့ဟောလာနေတဲ့ကိုပြင်းစင်းနေပြပါဦးဆောင်းရင်လေးကတလုံးကိုတက်ရှင်းတက်ရတယ်အဆုံးကအောင်ယူနိုင်တယ်နော် play ဟိုလက်ပါလည်းမရရတော့ဘူးဖာရပြပါရဲ့နော်တော်တဲ့စာပေကိုကျွန်တော်တို့ကအနိုင်ဦးဖြစ်နေပါဘူးဆရာကလက်ဖြစ်နေပါလေဖိုက်လက်ပါမာကြီးတမန်အဘင်းလေးပါဟောဖတ်ဒီရမစစ်လက်ပါလေနော်လက်စစ်လက်စောင်းနာတူရပါဘူပြောင်းစာပေပါပလေးတော့ပေါ်ကန်ဝေးဘူးကမြင်ဘောလက်စစ်မလက်စစ်ပါနော်လက်စစ်ဒေါ်ရနာချောင်းနာဘောပါလေစစ်လက်စစ်ဘောလက်ပေါင်းမမလာတော့မစစ်လက်ဟုတ်ကဲ့ပါကိုသူရေပါတာကလက်စစ်ပါနော်လက်စစ်ပါစစ်လက်ပြေစစ်လက်လက်စစ်1 6မှ1 6ပါဒမန်ချောင်းကဒါသာကြီးစပြီးတော့1 6ပါဒမန်ဘက်ကဘရိတ်နန်တင်တယ်6 1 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 617 17 ဟော27ဒါလည်းရေးစားပေးပါဘူးရေးဟုတ်ကဲ့ပါလေနော် 72 ပါတနည်းအားလေးဒီပဲနော်ဒီလေးပြောင်းနေပါပါလေဒီရတိုင်းရင်ပြောင်းလိုက်ပါဘူးပြောင်းနေနေရှော့နေမရှော့နိုင်ဘူးလို့ပုံမှန်ပဲတောက်ပြင်ကြာကာလာပြောင်းလိုက်စရာဟောရင်ဟာလေလုံးမို့27 2 27 ဝေးပါရဲ့ဝေးပါဘောင်းအောင်ပြောရဆန်းဆန်းမရွတ်ဝေးပါ
27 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 27
7 ဖြစ်သွားပြီ4 7မှာနော် 4 7 play4အရာလေ7 4 7 4ပါနော်မဟုတ်တာဘာသာလေးတန်ဘူရအောင်စားလေးပါ21ပါရောကွန်ဒီရှင်းနဲ့ကြည့်တော့ရောနားမလဲဘာလဲစားပဲပေါက်သွားပြီနော်အိတ်ချင်းနေကဲ7 4နာဒီကြောင်စားလိုက်လားမဟုတ်8 4 play 8 4ပါ။ဒီကလည်းကတော့လူချင်းဝါရီကနော်အောင်သူမင်းရဲ့နေရာမှာကျွန်တော်တို့လက်သလင်းပယ်လေးကိုထည့်တာ၃လပါလေကနော်သူရဲ့နီးပြ။ 4 8 4 8ပါ။ 4 8ပါနော်။ဒီမဲ့ရှင်းတာ။ဒါကနေပြီးစားပြီးတော့နိုင်ငံတော်ဘူးလေဆိုတော့နိုင်ငံတော်ဘူးလေဆိုဘာလို့မရဘူးတဲ့နော်။ကိုတရားရဲ့ကျွန်တော်ဥပြောင်းရနားရတယ်ဒီပွဲမှာ။8 4 8 4ပါနော်7 4 5 5ပြောင်းစားပြီးတော့8 4 play โอเคနောက်ကွန်မန့်တွေကဲ4 8 4 8ပါ4 5 7 5ဒါသာကြီးစားပြီးတော့ play โอเคဟန်လင်းမြတ်ရင်နီးပြကျွန်တော်တို့ကြည်ဆိုးပါနော်ကြည်ဆိုးပါ8 4ပါနော်ကိုကြည်ဆိုးပါ8 4 play 8 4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  8 8 7 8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 
阿拉木嘞，标记标记，背台啦。来，是，我来稍微给我报道一下，加油。我来报道一下，我再发给你啊。好的，都买白菜的地方了。那个罗 ，nice 吧，喏，看到，他里有对排骨皮扒的，啊，排骨的嘛，我用过来点的，比较甜一点嘛，喏，吃面呢，皮扒喏，把他妈剥开的嘛，喏，我用过来点的，南阳西的，喏，他主要剥的嘛，就那来个嘛，配面的，开好少点面的，喏，剥的比，剥的剥的比有，啥个嘛，那开来几多样了。That's it. You ready? 이만오늘도잘놀았나세건강요일까저러지하니터가와요지러와요저만끌어가니터가와요10 9 10 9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 
8 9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 
9 8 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 9 ကတ်တလုံးမိသွားပြီညာနော်ကိုယ်မပြီးပါပါညာနော်ညာနော်ညီငမဲတော့ပါပါဘူးငမဲဝေါဝါတာယူတောင်းပေါ်တွေ့တယ်ကိုမေညမပြညမပြီးမညာတန်ဘယ်အကောင်းဆုံးအဲ့တော့ဝေါဝါမှာသူ สุบรามันลาเมเรนี่โกมาดูเดลาเกอีซาเบโกนอตออสเตรทไปละออนอตออแมตุไนออบาโกมาดูอูเมียวซาเบโกนอตออโอเคทุกคนมิงลาวากุยเนาะด้วยล่ะเอเซ่เลยมาละกว่าเราละกันเจนนา มากระโดดไหนมาไหนมาเซนะโกนาทูเดียวซาเบโกเพลย์โอเคบอนัทเทนโกบิชิมะมะเนะเบลลาโกนาโกนาเซนะเดลากิซาเบโกนัทเทนเพลย์แกมอนาเวโกนาเวอียาเดียวบีไปยาเฮ้ยนัทเทนโกมาเซนะบี ดาวไฟมีซะเลยเนาะเนี่ยมาเว้ยบายุไหนฮะอ๋อบีเกเกดุริยาวัยชินในกระดาษเนี่ยบีเกเกเนี่ยอาวุโสนะแล้วเอาเข้าอยู่ก็ได้เนาะนี่เลยโกงกันแล้วเพลย์บุกกันไม่ตัดบ่อูเนาะ15มันนี้มาแล้วเนาะเอากันนี่ได้บ่ได้โกงกันได้ครับบ่ได้ฮะเปลี่ยนกาเลยเปลี่ยนปีก็ได้เนาะ11ตั้งเปียวไปแล้วเนาะอีกรอบอีก 11ตัดมาเลยแค่ตะลุงมีไว้อ่ะเลย11ตัดมาโอ้ครับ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 คร
တန်းတန်းတန်းထွက်ဘယ်ပါလဲတော်လေးမင်္ဂလာပါဗျာကြာရပြီတန်းတန်းမတွဲတန်းတော့နော်ဆက်တယ်နော်ဆက်နော်ဦးမြောင်းဆက်ပြီးတော့တွဲတန်းပလေးအော်မာနာကိုကြိမိထားရ။ဟာဒီရက်ကိုဦးရဲမမှန်သေးဘူးပဲလေ။ဒီရက်ကလေးလုံးတော့ကွာမာ။မိုးဝါငါ့ကိုပြစ်တယ်ဗျာနော်။ဒါသာရေခေါ်တော့ပါလေ။ဒါသာကြီးဒီအတင်းကအနောက်ပဲ။ဒါရတူ။အာအဲကျောင်းလေးဝင်လာပြီနော်အဲ့မောင်။နောက်ပွဲဘယ်ပွဲတွေတော့မသိဘူး။ခါးနဲ့ချွန်ညာလေးမယ်။ထိုက်ထိုက်မင်းလေးလုံးကန်လာပြန်တော့တလုံးပဲကွင်းထဲဝင်လာကျန်တဲ့သုံးလုံးကငှက်တွေမှန်တော့အားရတပြင်းပေါ်ကငှက်တွေမှန်သွားအားပေးထားပါနော်သူ့ရဲ့အတင်းသားကိုငှက်တွေပြန်သွားတယ်ငှက်တွေပြန်သွားတန်းတွဲမှတ်တန်းတွဲပါနော်တန်းတွဲပါဒီဘက်လာခဲ့ရပါဒီဘက်လာခဲ့ရပါဒီဘက်လာခဲ့ရပါဒါလေးနားလေးမင်းတဲ့ဦးမောင်ရဲ့ကောင်းတဲ့ကျန်ပါလားမိန်းတော်ဘုရားတွေ့ကြပါအကျိုးသားတွေတစ်လုံးမရဖြတ်ကျိုးသားတွေသုံးလုံးမရဒီမကြီးပြန်ပဲပါပါတယ်လူတွေပြန်ပါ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 တယ်မဟုတ်ဘူးဟဲ့တုံးချက်ရနည်းငါတို့တုံးချက်ရနော်ဆရာလေးဘရိုဒီတုံးချက်လားလေးချက်လားဘရိုဒီစီပြီးတုံးချက်ရတယ်နော်ကျွန်တော်လည်းတော့ပြန်လာစတာပါလေ။ဒါကအရေးကြီးတော့
เอ้ยเอาเราอย่ามาเล่ามาพี่อ่ะเนาะเบเรอ่ะโหลจินาเอาหลุดออกมาเนาะอ่ะนี่โกเนี่ยใจกระทะมาว่านับเบเรอ่ะโหลเนี่ยอีเกเกเกอีเนี่ยดิอุ้ยโดนดีจ้ะเนี่ยแต่ว่าด้วยวิสงยาลายพ่ออยู่ว่าอย่าไปขอว่าดิเกเกอติ ตัวเต็มอ่ะตัวเต็มอ่ะสรุปนะเซ็นไปจ่อบ่าวอย่างเนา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 
ဒါကကြီးစားလို့အကုန်လုံးအင်းကတကယ်တော့နေတာအကုန်လုံးနော်ဖတ်တန်မဖတ်ဖတ်မနော်ကဲမော်ဒရင်းလားဆယ်လားအာဘယ်နဲ့ဆရာနော်ခေဆာဤဆုံးလာပါပြီနော်ဒါကလည်းဘူပြာကျွန်ရိုက်ကျို့တက်ကလင်းပဲရဲ့ကျွန်တော်တို့ဓာတ်တလုံးနဲ့ဆုံးလာပါတယ်ဗျာနော်အားလုံးကျေးဇူးပါကျွန်တော်တို့ကလည်းကျို့အားပေးကျေးဇူးတွေပေးတဲ့ဆုံးနဲ့ပြောင်းချင်းစီတိုင်းအားလုံးကျေးဇူးထူးချင်းရှိပါတယ်ဗျာနော်ကျွန်တော်ရဲ့ပေးလို့လည်းတိုင်းရှင်းလို့ဝေးကြပါအားလုံးပဲမင်္ဂလာပါဗျာနော်နောက်ပွဲပေါင်းကိုကြည့်ရအောင်